ရှင်နစ်မြုံ၍ပျက်စီးခဲ့ရသည့်ပဲကျော်ပဲလော်ဖို48ဖွာနဲ့10ဖို့ပြန်လည်ပတ်နေပြီဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြမနာမြို့နယ်ကျုံးဦးခင်မီစံပြကြေးရွာမှာရေကြီးနှစ်မြုံမှုကြောင့်ထိခိုက်ပျက်စီးဆုံးရှုံးခဲ့ရတဲ့ပဲကျော်ပဲလော်ဖို48ဖို့ရှိတယ်လို့သိရပါတယ်အထီးလိုထိခိုက်ပျက်စီးခဲ့တဲ့ပဲကျော်ပဲလော်ဖို့လုပ်ငန်းအချို့ပြန်လည်ပြုပြင်လျက်ရှိပြီးသမဝိုင်းရမဦးစီးဌာနမှတက်တာသောအသွေးနှုံနဲ့ထုတ်ချတဲ့ချင်းငွေနဲ့ပဲလော်ဖို့တွေပြင်ဆင်တာအသည့်တည်ထောင်တာအကုန်ချမ်းတွေဝယ်ယူထားနဲ့လုပ်ငန်းတွေစတင်လက်ပံနေတယ်လို့သမဝိုင်းရမနှင့်ကြေးလည်ဖွံ့ဖြိုးပြည်ဝင်ကြီးဌာနကဖော်ပြထားပါတယ်တမဝိုင်းရမနှင့်ကျေးလက်ဖွံ့ဖြိုးရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးကပြန်လည်ပြင်ဖို့ကြံရှိတဲ့ပဲကျော်ပဲလော်ဖို့တွေအမြန်ပြုပြင်ဆောင်ရွက်သွားဖို့ပြင်ဆင်ပြီးပဲကျော်ပဲလော်ဖို့တွေကိုလည်းလုပ်ငန်းတွေအမြန်ဆုံးလက်ပတ်နိုင်ရေးဆောင်ရွက်သွားဖို့နဲ့ကျေးရွာရှိပဲဆိုင်ပြိုးမြီတောင်သူတွေအနေနဲ့လည်းပဲမျိုးစေ့တွေလိုအပ်ချက်ရှိပါကအမြန်ဆုံးရရှိအောင်ဆောင်ရွက်ပေးမှာဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်ပျက်စီးဆုံးရှုံးခဲ့တဲ့ပဲကျော်ပဲလော်ဖို့48ဖို့ရှိပြီးအခုအခါပဲလော်ဖို့78ဖို့ပြန်လည်ပြုပြင်နေပြီးပြုပြင်ထားတဲ့ပဲလော်ဖို့တွေအနက်ပဲလော်ဖို့10ဖို့မှာလုပ်ငန်းတွေစတင်လည်ပတ်လျက်ရှိတယ်လို့သိရပါတယ်ရှင်။